Ready? 3, 2, 1, let's go, let's go. Bego, bego, mino con ni xia ni pa ya lo ni ale. Wo ni mao gao mi kwa. Oh, let's go. Oh my god. Ui, to wa ti ka ti ni. Oh, nga sang ye mao ma pian na daw, to to le ko cha ni bi. Oh, to bi, au ma le chou ba yi phya. Ha, to bi, xiong na ma, mie mie ta. Ah, ye de kwa, blo phit ta le kwa. Nga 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 sang ye, nga sang ye. Xiong na ma phit bu no, xiong xiong yi no nga, ni nga sang nga ta ma we. Shit. Oh my god, lou cha ba. ဖြစ်ဖို့တော့ငါအနိုင်ရမှာဖြစ်မယ်ကွာအနိုင်ရမှာငါဒီနေ့အညာစာအတွက်ပတ်ဆံရမှာကွာတော့ငါမဖြစ်ဖြစ်အောင်ပြန်မှဖြစ်မယ်ကွာအော်သွားပြန်ပြီဟေးအေးပါကွာတော့ရှုံးပြီပေါ့ကွာဟာကွာရေးတယ်ဘယ်ကောင်ဖုန်းဆက်နေသေးရလဲရှစ်တော့ရကွာတော့မပြန်တော့ဟာဒါဂျာကြီးပါလားဟယ်လိုဂျာကြီးပြောဟာဟယ်လိုမင်းဒီနေ့အားလားအာဂျာကြီးကဒီမှာဆံငယ်မောင်းပြိုင်နေပါလေဆိုတော့ဘာလို့ကျွန်တော်စီဖုန်းဆက်တာလဲဗျာဟောဟလာအေးပါကွာဟာဒီမှာမင်းကိုခိုင်းစရာလေးရှိလို့ကွာဟမ်ဘယ်လိုခိုင်းစရာလေးရှိလို့ဟလာဟေးဟုတ်တယ်ကွာမင်းအားလဲဆိုရင်ငါချီကိုလာခဲ့ပါလားအော်ဟုတ်ပြီဟုတ်ပြီဂျာကြီးဟုတ်ပြီအားဆိုကျွန်တော်ခဏနေနောက်10မိနစ်အတွက်ဂျာကြီးစီကိုလာခဲ့မယ်နော်အေးဟုတ်ပြီဟုတ်ပြီအလိုရေးဟောကွာထားလိုက်ပါတော့ကွာအဲ့တော့ဆံငယ်လည်းရှုံးသွားပြီဆိုတော့ဆက်ပြီးမပြိုင်တော့ပါဘူးဘာဖြစ်ကွာအခုဂျာကြီးကငါကိုခိုင်းစရာရှိလို့ဆိုပြီးဖုန်းလမ်းဆက်တယ်ဆိုတော့ဟုတ်မှလွေရောငွေကြေးအကြောင်းပဲထင်ပါတယ်အဲ့တော့ကွာဒီနေ့တော့ဆံငယ်မောင်းပြိုင်တာပတ်စံရှော့ပြီမယ်လေဂျာကြီးစီသွားပြီးတော့အလုံးလုံးရင်တော့ပတ်စံရလာမှာပါကဲအဲ့ဒီတော့ဂျာကြီးစီကိုသွားပြီးတော့အလုံးလုံးပေးလိုက်ကြဆိုကွာ let's go နောက်နေ့ကြမှာပဲဆံငယ်မောင်းပြိုင်ကြတာပေါ့ဟာဟိုရှိမှာဂျာကြီးကိုတွေ့ပြောဂျာကြီးဂျာကြီးဂျာကြီးကျွန်တော်ဖုန်းဆက်ခေါ်တာဘာကိစ္စရှိလို့လဲဗျာဟာအလွေမင်းရောက်လာတယ်တော်ပဲကွာငါမင်းကိုခိုင်းစရာလေးရှိလို့ပါဒါနဲ့အလွေမင်းနဲ့ငါမတွေ့ရတော့ကြားနေပြီနော်မင်းဘယ်ပြောင်းနေရလဲကွာအာဟုတ်တယ်ဂျာကြီးကျွန်တော်ခုရက်ပိုင်းအလုံးလေးနည်းနည်းရှုံနေလို့ပါဒါနဲ့ဂျာကြီးကျွန်တော်ဘာခိုင်းစရာရှိလို့လဲအေးအလွေရဒီမှာပေါ့ကွာဒီနေ့မနေ့ငါကိုကတ်တမတယောက်ပါဒီရှိရကားလေးကိုငါ့ကိုလာအပ်တယ်ကွာအော်ဂျာကြီးဒီကားလေးလားဒီဟုတ်တယ်ကွာဒီရှိရကားလေးပဲသူကဒီကားစုံလေးကိုလုံးဝအမိုင်စားကားကြီးဖြစ်အောင်လို့ငါ့ကို upgrade လုပ်ခိုင်းထားတယ်အဲ့တော့မင်းရောဘယ်လိုထင်လဲမင်းဒီကားစုံလေးကိုလုံးဝကိုအမိုင်စားကားကြီးဖြစ်အောင်လို့မင်း upgrade လုပ်ပေးနိုင်လားအာရတာပေါ့ဗျာဂျာကြီးကလည်းကျွန်တော်ဂျာကြီးဆိုင်မှာအလုံးလုံးနေရကြားနေပြီလေဗျာကားနဲ့ပတ်သက်တာကြီးလည်းကျွန်တော်အကုန်နားလဲပါတယ်ဗျာဒါလေးများဗျာအေးစေးပေါ့ဟမ်နေပါဦးဒီကားကြီးရတာငါရင်းနေနေမြင်ဖို့နေလို့ပဲမောင်မလို့ရဒါဟိုအရက်သမားကျော်ကြီးရဲ့ကားလားဒီဟောဟောတော့တကွာခဲ့ထားပါတော့ဟုတ်ပြီဗျာဂျာကြီးခုကျွန်တော်ဂျာကြီးပြောတဲ့အတိုင်းပဲဒီကားလေးကိုကျွန်တော်လုံးဝကိုအမိုင်စားကားကြီးဖြစ်အောင်လို့ကျွန်တော်ရှင်းပေးမယ်ဗျာအော်အေးပါကွာဟုတ်ပါပြီအလိုကြီးဘာဖြစ်ကျေးဇူးတင်ပါတယ်ကွာငါမှလည်းခိုင်းစရာဆိုလို့မင်းမဲရှိရကွာအာဂျာကြီးအားကျေးဇူးတင်စရာမလိုပါဘူးဗျာဂျာကြီးနဲ့ကျွန်တော်နဲ့တစိမ့်နေမှမဟုတ်တာဗျာဘာဖြစ်ပြီဗျာဂျာကြီးလိုအပ်တာရှင်ခိုင်းပါဗျာကျွန်တော်ဂျာကြီးအတွက်ဘာမှစလုပ်ပေးပါမယ်ဟုတ်ပြီလားဟေးဟုတ်ပြီဟုတ်ပြီအဲ့တော့မင်းငါခိုင်းတဲ့အတိုင်းပဲဒီကားလေးကိုလုံးဝအမိုင်စားအကားကြီးဖြစ်အောင်လုပ်ပေးပါနော်โอเคဗျာလုံးဝကိုအမိုင်စားကားကြီးဖြစ်အောင်ကျွန်တော်ရှင်းပေးမယ်အခုကျွန်တော်ဒီကားကိုဒါရှင်းနေဆောင်တစ်ချက်တော့ပြကြည့်လိုက်မယ်ဘာလို့အပ်လဲပေါ့ကျွန်တော်နောက်တနင်္ဂနွေအတွင်းဂျာကြီးစီကိုလုံးဝအမိုင်စားကားကြီးနဲ့ကျွန်တော်ပြန်လာခဲ့မယ်ဟုတ်ပြီလားဒီမှာစောင့်နေဟေးဟုတ်ပြီဟုတ်ပြီအလုံးကြီးနောက်မှတွေ့ကြတာပေါ့โอเคဗျာရောဂျာကြီးကငါ့ကိုဒီကားလေးကိုလုံးဝကိုအမိုင်စားကားကြီးဖြစ်အောင်ရှင်းနေထားပါပဲအဲ့တော့ဂျာကြီးကိုလုံးဝအန်အောတော်လို့အမိုင်စားကားကြီးဖြစ်အောင်လို့တော့ရှင်းကြဆိုကွာ let's go ဟုတ်တယ်ကွာငါဒီဒီကားဟုတ်တယ်ကြော်ကြီးရဲ့ကားပါကွာငါအမြဲကြော်ကြီးနဲ့ဆိုရင်ဒီကားနဲ့ငါအဲကလပ်ကိုသွားနေချာကွာဟုတ်တယ်ဟုတ်တယ်ဟုတ်ပြီကွာဘာဖြစ်ဖြစ်ကွာအဲ့တော့ဒီကားစုံလေးကနေလုံးဝအမိုင်စားကားကြီးဖြစ်အောင်လို့ဂျာကြီးလုံးဝအန်အောတော်လို့တော့ရှင်းပေးကြဆိုကွာ let's go ကဲဆိုင်တော့ရပြီပြောဆရာကြီးတို့ဆရာကြီးတို့အဲကျွန်တော်ဒီကားလေးကိုနည်းနည်းလောက်ရှင်းချင်လို့ပါကျွန်တော်ဒီကားလေးကိုလုံးဝအမိုင်စားကားကြီးဖြစ်အောင်လို့ကျွန်တော် customize လေးလုပ်ချင်လို့ပါအော်ဟလာမင်းကဘလိုမျိုးပုံစံလုပ်ချင်တာလဲအယောင်ဆိုးချင်တာလားဒါမှမဟုတ်စားစီဖြုတ်ပြီးတော့လုံးဝမိုင်စားကားကြီးဖြစ်အောင်လို့လုပ်ချင်တာလားအဲကျွန်တော်လားကျွန်တော်အယောင်လဲနည်းနည်းလေးရှင်းချင်တယ်ဗျာနောက်ပြီးတော့ဒီကားကြီးကိုဗျာပြောရမယ်ဆိုရင်တော့လုံးဝကိုအမိုင်စားကားကြီးဖြစ်အောင်လို့ကျွန်တော် customize လုပ်ချင်တယ်ဗျာလုံးဝကိုရှင်းချင်တယ်ဗျာသိရမလားမဟုတ်လေတကြံရောက်တော့မှဆိုတော့လေအဲ့ဒါကြောင့်တကြံမရောက်ခင်လေကျွန်တော်ဒီကားကိုလုံးဝမိုင်စားကားကြီးဖြစ်အောင်လို့လုပ်ချင်တာဗျာအဲ့ဒါကျွန်တော်ဘာကြီးလိုအပ်လဲအော်မင်းပြောတာကဒီကားကြီးကိုလုံးဝဟိုတကြံကားကြီးပြောင်းလို့မင်းကရှင်းရင်တာပေါ့ဟလာဟုတ်ဟုတ်ပါလေဗျာဟုတ်ပြီဟုတ်ပြီအဲ့ဒီတော့လုံးဝအမိုင်စားကားကြီးဖြစ်အောင်ဘာလို့အပ်လဲဆိုတော့ပစ္စည်းလေးကိုလိုအပ်မယ်ကွာအာအပစ္စည်းလေးကိုလိုအပ်မယ်ဟလာအဲ့ဆိုအဲ့ပစ္စည်းကဘာကြီးလဲဗျာအဲ့ပစ္စည်းကဘာကြီးလဲဆိုတော့ပထမဆုံးကတော့ဘင်းလုံးပေါ့ကွာကားမှာတော့ကားဘင်းလုံးကအရေးကြီးတယ်အဲမင်းရဲ့ဒီကားဘင်းလုံးတွေကတော်တော်လေးကိုဆွေးနေပြီကွာမင်းနောက်ထပ်တစ်ခါတော့မောင်းလိုက်မင်းဘင်းပေါက်သွားနိုင်တယ်ကွာအဲ့ဒီတော့
ထမဆုံးပစ္စည်းကတော့ဘိန်းဘိန်းကတော့ဘိန်းလေးလုံးပေါ့ကွာနောက်ထပ်တစ်ခုကတော့ဘာလဲဆိုတော့စနိုက်ပါပေါ့အမ်ဘလို့စနိုက်ပါဟာလားဘာလို့လဲဗျာမင်းမဒီကားကြီးကိုလုံးဝအမိုက်စားကားကြီးဖြစ်အောင်လုပ်ချင်တယ်ဆိုအဲ့ဒါကြောင့်မို့မင်းရဲ့ကားကိုလုံးဝကိုအမိုက်စားကားကြီးဖြစ်အောင်လို့ငါမင်းရဲ့ကားကြီးမှာစနိုက်ပါကြီးဂန်းနေတက်ပြီးမယ်လေအဲ့တော့နောက်တစ်ပစ္စည်းတစ်ခုကစနိုက်ပါလိုအပ်တယ်။အော်ဟုတ်ပြီဗျာဟုတ်ပြီဟုတ်ပြီ။အဲ့တော့ကားဘိန်းလည်းပြီးဆိုရင်စနိုက်ပါလည်းပြီးဆိုရင်ဆိုတော့နောက်ထပ်ဘာလို့သေးလဲဆိုတော့မင်းရဲ့ကားကိုနောက်ထပ်သတိဆန်ခေါင်းလေးပါလေမင်းထည့်ဖို့စဉ်းစားထားလားအဲ့ဒါဆိုရင်တော့ပုံမိုက်တော်လိမ့်မယ်။အဲဟုတ်ပြီဗျာဟုတ်တယ်နော်ခင်ဗျားပြောရမှန်တယ်ဗျာကျွန်တော်ရဲ့ကားမှာသတိဆန်ခေါင်းလေးဖြစ်ဖြစ်ထည့်လိုက်ရင်ပို့ပြီးတော့မိုက်တယ်ဗျာ။အဲ့တော့ကျွန်တော်ဘာခေါင်းထည့်ကောင်းမလဲ။အဲဒီလိုလုပ်ပါလားကွာမင်းသတိဆန်ခေါင်းဆိုတော့ဟိုနဂါးခေါင်းထည့်လိုက်လေနဂါးခေါင်းကတော့တော်လေးကိုပေါ်ပြလာဖြစ်တယ်ဘလို့လေအော်ဟုတ်တယ်ဗျဟုတ်တယ်ဟုတ်တယ်ကျွန်တော်ရဲ့အဲ့ဒီကားမှာနဂါးကောင်းထည့်လိုက်မယ်ချာတရိတ်ဆန်နေတဲ့ဆိုင်တော့နဂါးကောင်းပို့ပြီးတော့စက်တေရှိတာပေါ့ဗျာပြီးတော့နောက်ဆုံးပစ္စည်းတစ်ခုကတော့ဘာလို့သေးလဲအဲနောက်ဆုံးပစ္စည်းတစ်ခုကတော့ဘာလို့သေးလဲဆိုတော့အော်ပြီမိုးချိုးလွှဲတိုင်းတော့လိုအပ်တယ်ကွာခမသိရင်မင်းကလည်းမိုးချိုးပြစ်သွားနိုင်တယ်လေဟုတ်တယ်မလားအဲ့တော့မင်းနောက်ဆုံးတစ်ခုကတော့မိုးချိုးလွှဲတိုင်းပေါ့အော်ဟုတ်ပြီဟုတ်ပြီကျွန်တော်သိသွားပြီဗျာအဲ့တော့ခင်ဗျားပြောတဲ့ပစ္စည်းလေးခုကပထမဆုံးပစ္စည်းကတာဘိန်လုံးရယ်စနိုက်ပါရယ်နောက်ပြီးဒရဂွန်ဟက်လို့ခေါ်တဲ့နဂါးကောင်းရယ်နောက်ဆုံးကတော့မိုးချိုးလွှဲတိုင်းဟုတ်တယ်မလားအဲ့ပစ္စည်းလေးခုပဲမလားဒီဟုတ်တယ်ကွာအဲ့ဒီတော့အဲ့အဲ့ပစ္စည်းလေးခုရောကျွန်တော်ကဘယ်နေရာမှာတွားရှာပေးရမှာလဲအော်ဒီဟုတ်တော့ရယ်ကွာအဲပထမဆုံးရှားမယ်ပစ္စည်းရတော့ကားဘိန်းလုံးပေါ့ကားဘိန်းလုံးကိုမင်းဘယ်မှာရှားမလဲဆိုတော့ငါ့အထင်တော့အဲကားဘိန်းလုံးนี่ကတော့မျိုးပြင်မှာပဲရှိတော့တယ်ကွာမုံမှာလို့ရောမျိုးပြင်ကလေးဝင်းပြက်ထဲမှာတော့ကားဘိန်းလုံးนี่ရှိတော့တယ်ကွာမင်းအဲ့လေးဝင်းပြက်ထဲမှာတစ်ချက်တော့တွားရှာကြည့်လိုက်လေအော်ဟုတ်ပြီဟုတ်ပြီဟုတ်ပြီကျွန်တော်တွားရှာလိုက်အောင်မယ်နော်အဲ့တော့ဒီမှာခဏစောင့်နေအေးဟုတ်ပါပြီကွာဟုတ်ပြီဟုတ်ပြီ Alright အဲ့ဒီတော့ငါ့ရဲ့ကားကိုရွှိုင်းဖို့အတွက်လိုအပ်တဲ့ပစ္စည်းတော့ငါတွားရှာရမယ်ပထမဆုံးအနေနဲ့ကားဘိန်းလုံးကားမှာတော့ကားဘိန်းလုံးကအရေးအကြီးဆုံးပဲအဲ့တော့အခုမျိုးပြင်ကလေးဝင်းပြက်တဲ့တွားပြီးတော့ကားဘိန်းလုံးကိုတွားရှာကြဆိုကွာ Let's go ဟုတ်တယ်ကွာငါအဲ့ကတကယ်ကြော်ကြီးရဲ့ကားပဲကွာကြော်ကြီးကွာဒီကောင်ငါ့ကိုတတိမပေးဘဲနဲ့ဒီကောင်ဓာတ်ရိုက်ဆိုင်မှာလာပြီးတော့ကားတွေပါရင်အန်နေဘယ်ဘယ်ပတ်စံနေလဲမသိပါဘူးကွာထားလိုက်ပါတော့ကိုလေးဝင်းပြက်စီတွားပြီးတော့ကားဘိန်းလုံးနေတွားရှာကြဆိုကွာ Let's go A few moments later. ဒါပါပါလေအင်္ဂလိပ်လိုဘလို့ရေးထားလဲ။အော်ဟုတ်တယ်ဟုတ်တယ်ဒါလင်းကွင်းလိုအင်္ဂလိပ်လိုရေးထားမလားဟုတ်တယ်မလား။ဟုတ်တယ်ဟုတ်တယ်ဒါအင်္ဂလိပ်လိုလင်းကွင်းလိုရေးထားပဲဟာဟာ။မင်းကွာငါ့ကိုအင်္ဂလိပ်စာကိုမတော်ဘူးများထင်နေလားကွာဟာဟာ။ဆယ်တန်းတော့ကအင်္ဂလိပ်စာကိုဂန်နူးနဲ့အောင်းလာတာကွာ။ဒီလောက်ကမြန်အေးဆေးပါကွာဟာဟာဟာ။အဲ့ဒီတော့အဟုတ်တယ်ဟိုမှာတွေ့လားငါပြောတာပဲကွာလင်းကွင်းပြက်ကြည့်ပါလို့ဟဲဟဲဟဲ။အတီတော့ငါဒီလေးဝင်းပြက်ကြီးတဲ့မှာကားဘိန်းလုံးနေလိုက်ရှာမယ်ဟာ shit ဟိုရှိမှာတော့လေးဝင်းမှာအဆောင်တယောက်တော့ရှိရကွာဘယ်လိုလုပ်ပါလဲအဲသူကတော့ဂန်းကြီးတော့ကင်ထားရကွာဘာဖြစ်ကွာတစ်ချက်လောက်မေးကြည့်လိုက်ပါဦးမယ်အပြိုးပြိုးကျွန်တော်အဲဒီလေးဝင်းပြက်တဲ့မှာကျွန်တော်ကားဘိန်းလုံးလေးလာပြီးတော့လိုက်ရှာတာပါဗျာဟဲ့ဗာလဲကွာမင်းခုချက်နေဒီကနေထွက်သွားလိုက်တော့ဒီလေးဝင်းပြက်သေးကိုတောင်းဝင်မရှိဘဲနဲ့ဒီအသေးသေးကိုလာလို့မရအောင်ကားဘိန်းလုံးနေလည်းယူလို့မရအောင်ဒါငါတို့ပိုင်နေတာဒီလေးဝင်းပြက်ထဲမှာရှိသမျှငါတို့ပိုင်တာပဲခုချက်ချင်းမင်းနောက်ပြန်လဲလိုက်တော့ကွာဟာဗာလဲဗျာခမရစကားပြောတာနည်းနည်းလွန်သွားပြီနော်ဒါခမရတို့ပိုင်တာမှမဟုတ်တာဗျာပြောရမယ်ဆိုရင်ဒါပြည်သူပိုင်ဗျာအဲ့တော့ဒီလေးဝင်းထဲမှာရှိတဲ့ပစ္စည်းတွေကလည်းအလုံးပြည်သူပိုင်နေကြည့်ပဲဗျာဟဲ့အောင်မင်းကငါပြောနေနော်ငါမင်းကိုစကားတွေအပေါ်ရင်မပြောချင်ဘူးခုချက်ချင်းမင်းဒီအကနေထွက်သွားလိုက်တော့လို့ဟာဒီလိုကတော့ဗျာကြာပါလေရှော့ကွာအမအမတစ်ချက်ပဲဟာလားငါလက်တီဘလောက်ပြင်းနေမပြင်းနေတစ်ချက်ပဲ one punch man ဆိုတော့ငါပဲကွာတစ်ချက်ပဲထိုးလိုက်တာမောက်သွားတယ်လက်ပြရောက်တော့အိုးဒီမှာတွေ့ပြီတွေ့ပြီ oh my god ယောဝေးဒီဘိန်းလုံးကြီးကတော့တော်တော်ကြီးတယ်ကွာယောဝေးလုံးဝအမိုက်ဆိုင်ဟုတ်ပြီကွာဒီမှာဘိန်းလုံးနှစ်ဘိန်းတော့တွေ့သွားပြီအဲ့ဒီတော့ဘိန်းလုံးနှစ်ဘိန်းတွေ့သွားပြီဆိုတော့နောက်ထပ်ဘိန်းလုံးထပ်ရှာမယ် shit what the hell ယောဝေးယောညောညောအဲ့ဘာကောင်းနေလဲဖေယောပုံမှာငုံအောက်ကုန်ငုံအောက်ကုန်ငုံယောဝေးဟိုမှာတန်းစီပြီးဟိုမှာဘာကောင်းနေလဲကန်းနေနဲ့ဝေးတကူတော့တကူဝင်တော့ဒီကောင်းနေဒီလင်ဝင်းပြက်တယ်မှာဘာလို့ပို့ဂျန်စီနေကြလဲမသိဘူးလို့လောက်ကြမလဲ oh shit ဟိုမှာတွေ့ဟိုမှာတွေ့နောက်ထပ်ဘိန်းနှလုံးတွေ့အနည်းကဒီဘိန်းလုံးလေးရာတွတ်တလေးကြီးကွာဒါလင်ရဲ့ဘိန်းလုံးဖြစ်လောက်စင်းနေတော့ဒါဒါမဟုတ်သေးဘူးခုနဟိုရှေ့ကဘိန်းနှလုံးကတော့ဟုတ်တယ်ဒီတော့နောက်ထပ်ဘိန်းနှလုံးထပ်ရှာအောင်မယ်ခုနကောင်တွေကဘာကောင်တွေလဲမသိဘူးဟိုရှေ့မှာမတက်တည်ရှက်နေရဘုံကလေးကဒီကောင်တွေဒီလင်းခွင်းပြက်ကြီးကိုစောင့်နေကြနေကွာဟုတ်တယ်အစောင့်နေဖြစ်လောက်စင်းဟိုမှာဟိုမှာအများကြီးပဲကွာ shit မဖြစ်ဘူးကွာဒီကောင်တွေမမြင်အောင်တော့ငါပုံရမယ်ကွာဘာလုံးနေကြလဲခုတော့တခုပဲတိတ်ပြီးမတင်ကြအောင်ပြီးတော့ငါအမြန်ဆုံးဘိန်းလုံးနောက်ထပ်နှလုံးကိုထပ်ရှာရမယ်ကွာဒီကောင်တွေအမြင်ခံတော့မဖြစ်နိုင်ဘူးโอ้โอ้เอ้ยๆမမြင်မမြင်မမြင်နေတော့နောက်ထပ်ဘိန်းနှလုံးမဲ့လို့တော့တယ်ကွာ
တော့ပါကွာအဲ့ဘင်းလုံးအိုးဒီမှာတွေ့ပြီ yes ဒါပဲကွာဒီမှာနောက်ထပ်ဘင်းလုံးနှလုံးတွေ့ပြီအဲ့ဒီတော့ငါဒီဘင်းလုံးကိုဘယ်လိုယူသွားမလဲကားပြင်ဆိုင်ကကားပြင်တဲ့ကောင်တွေကိုလှမ်းပြီးတော့ဖုန်းဆက်ပြီးခေါ်ရင်ကောင်းမလားအဲ့လိုခွန်နဲ့ဒီကောင်ကြီးကမလာတော့ဘူးကွာဒီကောင်ကြီးကကားပဲပြင်တတ်တာဆိုတော့လေအတီတော်နေတော့ဒီဘိန်းလုံးလေးလုံးစလုံးကိုတဲ့ဖို့အတွက်ငါကားတစီတော့လိုက်ရှာရမယ်ကွာဟုတ်ပြီကားလိုက်ရှာရမယ်ဆိုတော့ဘယ်မှာလဲဘယ်မှာဟာဟိုငါတတိယဆိုရယ်ကွာငါခုနကဒီရှေ့မှာငါကားဖြူလေးတစီကိုငါတွေ့လိုက်တယ်လို့ပဲတစ်ချက်တော့ကြည့်လိုက်ပါအောင်မယ်အော်မဟုတ်တယ်ဟိုမှာအိုက်ကားဖြူပေါ်တင်သွားရမယ်ကွာโอเคโอเคတည်သွားပြီကွာဒီကားဖြူရဲ့ဒီကောင်းပေါ်ကိုတင်သွားရမယ်အမိုးပေါ်ကိုပေါ့Okay, let's go, let's go. ဟိုကောင်နေမမြင်ခဲ့အမြန်ဆုံးထိုးရမယ်။ Okay, hobby ဒီကားဖြူပေါ်တက်ရမယ်။ Oh shit, ဟိုမောင်းမအများကြီးပဲကွာ။ Okay, ကဲမလိုက်ကြစို့။ Oh! Yo, ဘလို့လဲဆရာကြီးတွေအစဉ်ပြေကြရလား။ဟေးပြီးပါလေကွာ။စိတ်မပူနဲ့နောက်10မိနစ်အတွင်းမင်းရဲ့ဒီကားစုပ်ကြီးကိုလုံးဝအမိုက်စားကားကြီးဖြစ်အောင်လုပ်လုပ်ပေးမယ်။ Okay ပါ၊ရှွိုင်းကြပေါ့၊ရှွိုင်းကြ။ Okay ပြား၊ခဏတော့စောင့်ကြည့်လိုက်ပါဦးမယ်။Oh yo we oh my god oh shit yo we guy ya my ဖြစ်သွားပြီကွာ yo we ဘယ်လိုရလဲတည်ကြည့်နိုင်မလားလုံးဝမတင်တော့ oh ဆရာတို့ရေဆရာတို့တကယ်ကျေးဇူးတင်ပါဖျား yo we တကယ်မိုင်းစားကားကြီးဖြစ်သွားပြီကွာဘိန်းလုံးကြီးကိုတစ်ချက်ရှိုးလိုက်ဒီမှာဘာတဲ့ဆယ်စားလောက်ကိုချင်းနေကားဘိန်းနဲ့ပြီးတက်လို့တောင်ရတယ်Oh my god yo we တကယ်ကျိုးစိမ်ဖြစ်သွားပြီလုံးဝကိုအေးအာမကားကြီးဖြစ်သွားပြီ All right okay အဲ့ဒီတော့ wait what the hell ပြောဆရာကြီးရေဆရာကြီးဟာ wait what အဲ့ဘာလုပ်နေလဲလက်နဲ့ထုနေရလားဟာဒီမာလေးကားဒီဘက်မှာဘယ်လိုဖြစ်ဖြစ်သူကဒီဘက်ကိုလက်နဲ့ထုနေအေးပါကွာဆရာကြီးကအထူချမ်းနေတင်နေကွာဟောဟောဟောအေးပါကွာအဲ့ဒီတော့အဲကားဘိန်းလုံးလေးစီးတဲ့ရသွားကြီးလုံးဝမိုင်းစားကားကြီးလည်းဖြစ်သွားပြီဆိုတော့နောက်ထပ်ရှားမယ်ပစ္စည်းကစနိုက်ပါဟုတ်တယ်မလားဆရာကြီးရောက်တယ်ကွာမင်းနောက်ထပ်ရှားမယ်ပစ္စည်းကစနိုက်ပါအဲ့စနိုက်ပါကိုငါမင်းရဲ့ကားကြီးထိမှတက်ပြီးမယ်ကွာတကယ်လို့မင်းတကူပြတာရှင်မင်းအဲ့စနိုက်ပါနဲ့ပြစ်လို့ရတယ်လေဟုတ်တယ်မလားဝါဟုတ်တယ်ဟုတ်တယ်အဲ့ကျန်ကောင်းတယ်ဗျအဲ့တော့အဲ့စနိုက်ပါရောဘယ်မှာလိုက်ရှားမှာလဲအဲမင်းဘယ်မှာလိုက်ရှားမှာလဲဆိုတော့ကန်းချီမှာအရှင်ရှိတော့ဆယ်ကွာကန်းချီကိုမင်းတစ်ချက်တော့တွားရှာကြည့်ပါလားအော်ကန်းချီဆိုတာကျွန်တော်တို့ဟိုကျွန်တော်တို့ကောင်းပါလေးလိုက်ပြီးတော့ငန်းနဲ့ကန်းချီမလားအေးဟုတ်တယ်ဟုတ်တယ်မင်းလုံနေကြလိဟဲ့ဟုတ်တယ်ဗျာအဲ့တော့ဟုတ်ပြီဗျာကဲအဲ့တော့ကန်းချီတွားပြီးတော့ကောင်းပါလေးတွားငန်းကြအောင်အဲ့မဟုတ်ပါကန်းချီတွားပြီးတော့စနိုက်ပါတနက်ကြီးတွားယူလိုက်ကြဆို Let's go ကဲစီးကြည့်အောင်ကွာဘယ်လိုဖြစ်မလဲမသိဘူးတကယ်ကျုပ်စိန်ကြီးကွာကြည့်လိုက်ဖို့ဘိန်းလုံးကြီးကတော်တော်ကြီးရံပြောဆရာကြီးရှေ့ကနေပေးပြအောင်ဗျာကျွန်တော်တက်ချိန်မီအောင်မယ်နော် Let's go Oh my god ယောကဘာအကြီးဆုံးကားကြီးဖြစ်သွားပြီကွာဘိန်းလုံးကြီးကိုတစ်ချက်ရှိုးဘိန်းလုံးကြီးကအသက်ပဲဒီကားကြီးရဲ့ကဲအဲ့ဒီတော့နောက်ထန်ကဘာလိုက်ရှာမလဲဆိုတော့စနိုက်ပါဘာလို့စနိုက်ပါလိုက်ရှာမလဲဆိုတော့ငါရဲ့ဒီကားမှာတက်ဖို့အတွက်ပေါ့အရေးကြုံလာရင်စနိုက်ပါနဲ့ပြန်ပြီးပစ်လို့ရရပေါ့ဟုတ်ပြီအဲ့ဒီတော့ဟိုဘိုးတော့ပြောတဲ့အတိုင်းပဲကန်းချီကိုသွားပြောစနိုက်ပါတနက်ကိုသွားရှာလိုက်ကြဆို Let's go1 hour later okay ganj ji do yau bi at the door di ganj ji ma sniper rifle wait what the hell ho shit bai le kwa ni ni bang oh shit oh my god oh pite ya ba le ya ya blan yi ba la oh my god mong ma lo da ho khuna bo lo pyo le sniper yi so da yi la ma ti u no ho lo au lot de kwa oh shit yo chi be kwa oh my god what the hell oh ei lu ba le chno pite ne ya le bya oh shit la san kwa yo ama one punch man တချက်ပဲပို့မယ် one punch man တချက်ပဲပို့မယ်ပြန်ပြန်ပြန်ထလာရရရောင်းကြီးမသိဘူးอ่ะရုပ်ကအမှနောက်တစ်ချက် two punch man အော်ရမရဘူးอ่ะရုပ်အမှ three punch man အမှဖြတ်ရိုက်တယ်ကွာဟောမရဘူးอ่ะ four punch man ကွာရောင်းကြီး five punch man အမှတိလိုက်တော့ six punch man ရောင်းလက်တီးနဲ့ထိုးလို့မရဘူးခေါင်းနဲ့တိုက်တယ်ကွာရောင်းအမှလက်တီးနဲ့ထိုးတယ်ကွာမသိဘူးอ่ะဒီဘက်ကတော်တော်အတက်ပြင်းတာပဲကြာပါလေကွာပေးတန်းရောင်းမင်းရဲ့ rifle တနက်ရောင်းဟောဘယ်ပြေးရလဲမပြေးနဲ့ရောင်းမင်းရဲ့တနက်ကြီးပေးစမ်းပေးစမ်းတိလိုက်စမ်းကွာတိပြီလားမှတ်ပါလားကွာOh shit ဒီ ਉਹ ဒါဟိုပိုးတော့ပြန် rifle တနက်ကြီးဆိုတာဒါပဲဖြစ်မယ်ကွာဟုတ်တယ်ဟုတ်တယ် sniper လား rifle လားတော့တိတ်ချမသိဘူးဟုတ်ပြီကွာအဲ့ဒီတော့ဒီ rifle တနက်ကြီးကိုယူသွားပြီးတော့ငါ့ရဲ့ကားကိုသွားပြီးတော့ customer လောက်ကြဆို Let's go alright okay rifle တနက်ကြီးတော့ရလာခဲ့ပြီအဲ့တော့ဒီ rifle တနက်ကြီးကိုယူသွားပြီးတော့ငါ့ရဲ့ကားမှာတက်လိုက်ရင်တော့လုံးဝအမိုင်စားကျွတ်စိန်ကြီးဖြစ်သွားလိမ့်မယ်ကွာ right အဲ့တော့သွားတက်လိုက်ကြဆို Let's go Oh ho ho လုံးဝကိုငါ့ရဲ့ကားရဲ့ကျွတ်စိန်ကြီးဖြစ်သွားပြီဆရာကြီးတို့ရေကျေးဇူးတင်ပါတယ်ဗျာ Ho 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 ရောက်ရခုဆိုရင်တော့rifle ကြီးကိုဒီမှာငါ့ရဲ့ကားကိုတက်လိုက်တာဟူဟူဟူတကယ်ကျွတ်စိန်ကြီးဖြစ်သွားပြီတကယ်တော့အရေးတစ်ခုကြောင်းလိုက်မယ်ဆိုရင်ငါဒီ rifle ကြီးနဲ့ငါပြစ်လို့ရပြီကွာ alright get it out oh shit what the hell ဘာလဲကွာဘယ်သူငါ့ကိုပြစ်တာလဲဟာရအဲ့ဒါဘာကောင်းလေးလဲမောင်းမလို့
လေဝင်းပြက်တဲ့ကောင်နေချင်တယ်ကွာဟုတ်လို့တယ်အော်လာစမ်းကွာမင်းကလည်းဘောင်းနေလဲကွာယောအမတေးစမ်းကွာဟိုနေဘလို့ဖြစ်ပြောင်းငါရဲ့ဒီ location တိတော့လဲယောအမတေးစမ်းယောအမဟာရှော့ယောကွာမေးပေးလေဟိုမှာလည်းဒီကောင်နေငါရဲ့ကားကြီးကိုခိုးကြံစီနေရလာလာရယောအမယောအမတေးလိုက်ကြတော့လာဘယ်ကောင်ကြံနေလဲမင်းရမြားမြားဒီကိုပါလာလောက်တော့တယ်ကွာယောအမတေးလိုက်စမ်းโจอามาตีไล่တော့ဒီကောင်းนี่อ่ะบ้ากောင်းนี่แหละโหมาเลยဟုတ်တယ်กว่าဒီကောင်းนี่ก็คุณน่ะลิงกวินเป็ดแท้อ่ะกောင်းนี่ပဲဖြစ်တော့စေตัวดิกว่าเฉยมีง่ายดีก้าเปลี่ยนเสียริโอก้าวนနိုင်လို့ပေါ့ဒီก้าเปลี่ยนเสียริอ่ะง่าจั่วတော့อัตတ်ပဲกว่าဒီก้าเปลี่ยนเสียริดาไม่ใช่ดิโลမျိုးก้าอีဖြစ်ล่ะเสียอ่ะอาจารย์ไม่ရှိอูเนาะอ่ะอัตတ်နိုင်ဆိုဒီก้าเปลี่ยนเสียริโออัตတ်နိုင်จนเราก้าวนมาဖြစ်มั้ยโอเคไอ้ติตัวဒီมาก้าเบิ้งลงนี่แหละย่าตัวบีနောက်แท้ဒီมาအမိုက်စားဂိုင်းလေးအတက်ပြီးသွားပြီဆိုတော့နောက်ထပ်ငါဘာလိုအပ်သေးလဲဆိုတော့ Dragon Head လို့ခေါ်တဲ့နဂါးကောင်းလိုအပ်တယ်။တိတော်ငါနဂါးကောင်းကိုဘယ်မှာသွားရှာမလဲဆိုတော့အောက်ပြီးအကျန်ရသွားပြီကွာ။နဂါးကောင်းဆိုတော့ငါတို့မျိုးတွေကတရုတ်ပွဲစီးတဲ့အောင်တစ်ချက်လောက်သွားကြည့်ကြည့်တိုင်းမယ်။နဂါးကောင်းရှိရင်ရှိလာမှာပေါ့။ Okay အဲတော့ Let's go သွားကြည့်ကြတာပေါ့ကွာ။ကဲမျိုးလေးကိုတော့ရောက်ပြီ။ဟာဟိုးရှိမှာဘာကြီးလဲမန်းတက်ကြီးလား။ကဲတကြံတော့မရောက်သေးဘူးမန်းတက်တွေပါရင်လည်းပါလား Oh my god wait what ဘာရှိမတွေ့ပြီဟိုဟိုဝါရဲ့နဂါးကောင်းကြီးတင်နေ Oh shit what the ပြစ်တယ်ဟာကျောပါပါလဲကွာဘာဘာကောင်းလေးလဲကောဘယ်ကောင်းပြင်နေရလဲ Shit မင်းကဘာကောင်းလဲကွာယောအမတေးတိုင်းစမ်းကွာ Shit ဟာယောဘာဒီလဲကွာဟာယောမိုက်တယ်မိုက်တယ်တော်မိုက်တယ်ကွာဟောနေမောင်မိုက်တယ်ဆိုတော့ငါဒီနဂါးကြီးပြောနေနေတော်ပြီတိုင်းငါကောင်းမလေးကိုငင်းငန်းနေရနေတော်ပြီရေတော့မင်းအဲ့မှာရက်လိုက်စမ်းမေးပြီးရက်လိုက်စမ်းရောမျိုးပြောနေလေကွာဖျောက်ဖတိမင်းအဲ့မှာရက်လိုက်စမ်းတေးလိုက်စမ်းကွာအမေကမပြစ်ချင်ဘူးလို့ပြောနေတာခုတော့ပြစ်လိုက်ရဟောပြစ်တယ်ကဘယ်ကောင်လဲကွာ shit ဒီကော oh my god ဒီတောင်ဝင်တိုင်းနေတဲ့တေးပါကြီးပြညောင်ကြီးလုံးကြပါဒီကောင်လေးကဘာကောင်လေးလဲ shit ယောအမတေးလိုက်စမ်းလာဘယ်ကောင်ကြမ်းသေးလဲโอ้เสียเป็ดเนี่ยโอ้ยอกว่ะเฮ้ยดาคนน่ะกองนี่เว้ยกว่ะอ๋อเฮ้ยไม้เดไม้เดเฮ้ยเฮ้ยโยโอ้ลีลงไปอ๋อไม่ลงแน่ดิไม่ลงแน่ดิงาดิมาปิดคันได้อ่ะพี่กว่ะเดี๋ยวๆหลบโผเฉยเหมียวดูยออามาตีได้ซ้ํากว่ะเดี๋ยวๆไปไปหยอดจอยเลยไปกองงอกพี่อ๋อดิมาตุ่ยเมย์พี่เนี่ยงอกปิดเนี่ยฮะล่ะเฮ้ยโอ้ลีลงไปโอ้ลีลงไปอ๋อปิดนี่ดิกว่ะยีเดกว่ะงาดิมาไปกองนี่อ่ะปิดนี่เปลี่ยนน่ะแหละกว่ะมีพี่ยอกว่ะดิมากองมาลีลาลุจี้นี่ไปซะมิน้องอ่ะลาพี่วนช่องเนี่ยฮะล่ะยอโอ้ยโอ้ยทีมาตุ่ยพี่ทีมานกากองนี้ตุ่ยพี่กว่าหาโหบ้อรอชาไกลเนี่ยนกากองนี้สัวดีดีกองนี้เว้ยผิดแล้วเด้อกว่าหุบเด้อกว่าดานกากองนี้เว้ยผิดแล้วเด้ออ๋อมีอ่ะดีลงกรีอ่ะตะเมียวกว่ามาเตยได้ซะหุบพี่กว่าแกไอ้ดีนกากองนี้โหตะคาเด้มาแกเนซาอยู่ตั้วจ้ะซะกว่าเลทส์โกแกกว่าตะคาเด้อย่างนกากองย่ออย่าทีมากองมานี่อโชลี่เนี่ยออกไปอ่ะโอ้หูงาတော့อเม็ดเว้ยเฮ้จ่ายพี่เฮ้เลทส์โกเออชิดีกองเนี่ยบากองนี่แหละฮะวะแต่อ่ะดีอผู่กองเนี่ยบากองนี่แหละกว่ามิ้นกองเนี่ยบากองนี่แหละเออนอกกว่านี่งานอกโหไล่เนี่ยลาซะกว่าจาไปกว่าชั่วกว่ามาตัดเฉยไปไล่ไม่ชั่วอ่ะมาดีกองเนี่ยบาแหละกองมาลีนอกโหไล่ตาล่ะล่ะซอรี่บากว่ามิ้นกองมาลีสกิลลีเดี๋ยวงาดิมาโคจออีกว่านกาเลยอ่ะกองมาลีเลยอ่ะอะเล Let's go hey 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 ยายตะแจนเอาเมียเอาซิที่มามันตัดจีตองลงไปตัวยายดีเจเสียอ่ะคู่ตะดิดีเจตีเนี่ยว่ะอ่ะตั้วไม่ชုံเนี่ยเนาะโอ้ยโอ้ยอมลียายโอ้มุ้ยจ่อตัวอ๋อยายโอ้ซ้อมหมดดิอ้าวกูชาตัวพี่กว่าอ่ากูมาลงอ่ะมาอีตัวเอาได้มั้ยล่ะเฮ้เฮ้ยโอ้โอลีลงไปยีโอลีลงไปเฮ้เฮ้เกบาพี่กว่าที่มานกากาวนี้ได้ยาตัวนี้สรอกกาเปลี่ยนตะมาอยู่ตั้วพี่รอตั้วเปลี่ยนคายได้จ้ะสุ Let's go A few moments later อะลุยอ่ะดีโอตะเฉ่โชว์ไล่ตัวกว่าว้าวโอ้ my god โอ้ฮู้ฮู้ยอยตะเกลงว่าโจสั่นผิดตัวพี่กว่ายอยมีดิหมုတ်ดากว่าโอ้ยอยที่มานกาเนี่ยประเสริฐแท้อ่ะนี่มีดิบาหมုတ်ฉะล่ะยอยดาอีก็ลงว่าโจสั่นผิดตัวพี่กว่าအော်ဒီကန်းနဲ့လည်းပြစ်လို့ရတယ်ဒီမှာငကားရဲ့ပါဇက်တဲကလည်းမီးနဲ့မှုတ်လို့ရတယ်ဆိုတော့ငါရဲ့ဒီကားကြီးကလုံးဝကိုအမိုင်စားကျိုးစိန်ကားကြီးဖြစ်သွားပြီကွာရှယ်ကြီးဖြစ်သွားပြီဟုတ်ပြီအဲ့ဒီတော့ကားပင်းလုံးလည်းရသွားပြီဒီမှာငကားကောင်းကြီးလည်းရသွားပြီအမလီပူလိုက်တာနောက်ထပ်ကန်းလည်း customize လုပ်ပြီးသွားပြီဆိုတော့နောက်ထပ်ငါနောက်ဆုံးတစ်ခုရှာဖို့ပဲလိုရတယ်အဲ့ဒါပါလဲဆိုတော့မိုးချိုးလွဲတိုင်ပဲအဲ့ဒီတော့မိုးချိုးလွဲတိုင်ကိုအိုးရှစ်ပူပါစိုးနေကွာငါခွေးတော့ပူပါအဲဆရာကြီးဆရာကြီးအဲကျွန်တော်မိုးချိုးလွဲတိုင်ကိုဘယ်နှလေးမှလိုက်ရှာမှာလဲဗျာเออโมโจล้วยไดล่ะอะล่ะเราไม่ติดกว่าโมโจล้วยไดสรมีอืออสาอองนี่อเมียนแท้มาชาจิบาล่ะไอ้โหลမျိုးอสาอองนี่อเมียนอีสรเองตรุก็โมโจล้วยไดนี่ตัดๆเลยกว่าไอ้ที่ตัวไอ้โหลမျိုးอสาอองอเมียนอีพอตะเฉ็ดตั้วจิไลเลยกว่าอ๋อဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ဟုတ်ပြီဟုတ်ပြီဗျာဟဲ့တော့ကျွန်တော်အဆောင်အမြင်ကြီးပေါ်သွားပြီးတော့ကျွန်တော်သွားချလိုက်ပါအောင်မင်းဟုတ်တယ်ကွာမိုးချိုးလွဲတိုင်ဆိုတာအဆောင်အမြင်ကြီးပေါ်မှာတက်တယ်လေအဲ့ဒီတော့တစ်ချက်လောက်သွားကြည့်လိုက်ပါအောင်မင်း
တော့ငါနောင်ဆုံးလွယ်တာဒီမိုးချိုးလွယ်တိုင်ပဲတကယ်လို့ဒါဒီမိုးချိုးလွယ်တိုင်တာရသွားပြီဆိုတော့ငါရဲ့ตาကြီးကလုံးဝကိုအမိုက်စားကားဖြစ်သွားပြီကွာခုတောင်မှဒီမှာရှယ်ကြီးဖြစ်နေပြောပါဖြစ်ကွာသူပြောတဲ့အတိုင်းပဲမိုးချိုးလွှဲတာတစ်ချက်သွားရှာကြည့်လိုက်ကြစို့ကွာ let's go ဟာမာရှာနေတော်တော်လေးကိုကြားနေပြီကွာတစ်မျိုးလုံးနဲ့နေခုတတိအဲ့မိုးချိုးလွှဲတာကိုမတွေ့နိုင်သေးပါလားမိုးချိုးလွှဲတာလည်းအဲ့လောက်ထိရှာခန့်နေရလားစောင့်နေအပေါ်မှာလည်းမတွေ့မိုးချိုးလွှဲတာလည်းအဲ့လောက်ထိရှာခတ်လိုက်တာလားဘယ်မှာလဲဘယ်မှာလဲတစ်မျိုးလုံးတော့နဲ့နေအောင်ရှာခဲ့ပြီးတော့ဤစောင့်ဘော်တွေမှာလည်းရှာပြီးတော့ဤမတွေ့ဘူးအဲ့ဒါကြောင့်မလို့ဒီကွန်တိန်နာတွေနားလေးကိုတစ်ချက်လာကြည့်လိုက်တာဒီနေရာမှာမတွေ့ဘူးဆိုရင်လည်းငါနောက်ထပ်မြို့ထဲမှာရှာဖို့နေရာမရှိတော့ဘယ်လိုလုပ်ကြပါမလဲမနေပါဘူးကွာဟိုရှေ့อ่ะအဲ့ဒါဘာကြီးပါလဲကွန်တိန်နာကြီးလားအပြိုးဟဲ့ပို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 ့အဲဒီရှေ့อ่ะကွန်တိန်နာကြီးကဘာကြီးလဲဗျာအဲ့ဒါငါတို့ရဲ့ပြောရမယ်ဆိုငါတို့တို့ထိကမပြောဖို့ခိုင်းကြလားဟမ်ဟာလားပို့ပို့ဖြစ်နိုင်တယ်ဆိုရင်ပို့ပို့ကျွန်တော်ပြောပြလို့ရမလားအဲ့ထဲမှာဘာရှိလဲဆိုတာอ๋อมันมียาเลยว่ะกัวตะเกียบเยอะว่ะกัวงาลูกทีอ่ะไอ้เนี่ยมันบาชิเลยสัวไม่เปล่าครับงาดอมไม่ติดหรอกกัวอ๋อโอเคป่ะพ่อๆพ่อๆเปล่าอ่ะတော့ဒီแท้มาตูบาชิแม้ดอมไม่ติดอูยะตรุตะทีอ่ะดีอ่ะอีโอเตชาส่องจีค้านเนี่ยทีน่ะเว้ยไอ้ดิตอดีแท้มาบาชิเลยสัวงายังติดกินเลยพี่กัวม้อมมาเลยเหรอชวยดิดาหมอตําโมจียันนาปิสิเยมาชิโหลล่ะไอ้อะจังมึงตรุลุ่ยแหทาล่ะอืมโหยเอาล่ะตัวว่าพี่วางาดาอีโอพ่นจีไล่มั้ยโย shit what the oh my god บาบอยเลยโห shit อะบาบอยเลยเซยุจีละ oh my god what เฮ้ยดีกองเนี่ยบากองนี่แหละเซยุจีละโย shit โยกว่าเตซังวะเหี้ยโยจอกกองนี่บาล่ะโยอะมาเตไดซังกว่าโยโยจอกกองนี่เนี่ยกองนี่บาล่ะเนาะเดี๋ยวโหมาเทเนี่ยมาตะกองตุ้ยไล่เจโหมาตุ้ยโยอะมาเตซังนี่โนไอ้กองงาเมียนมูนี่ตะโลเวตาตาโหไซบอร์อีมะล่ะโหดีซีอ่ะไซบอร์เฮ้ยเอ้างาเมียนมันไม่ปิดเทมุนเนาะเมียนอ่ะดีซีเด้อ่ะไซบอร์อีมะล่ะโหเต็มล่ะโหเปียกว่างาไซบอร์มันไม่ดีกว่าล่ะลูกตาเนี่ยล่ะงาโมโจล้วยตาล่ะชาลีฮะดิมาตุ้ยดิมางาชานี่แหละโมโจล้วยตาแม้เฮ้ยเอ้าไซบอร์งาโหดีโมโจล้วยตาไม่ไปเลยอ่ะมะล่ะเดี๋ยวบาลูไปอ่ะมาเลยกว่าหารู้ตัวแก้อยู่ดิอะไรลบอ่ะกว่างาดีอ่ะนี่ไล่ชาเนี่ยกว่าลบอ่ะเนาะเดี๋ยวมีโปเนี่ยมาปีนน่ะมูลูกตางารู้ตัวยูจีอ่ะกว่าอ้าตีว่าช่อกว่ามาเบ้อูซะแล้วมีโปปิดตามาบ่ยออ่ะมาเตไล่ซั่นกว่าฮะซอรี่กว่างามีโปมาปิดขึ้นมาเนี่ยปิดอ่ะไล่มั้ยโอ้ my god ဟုတ်တယ်กว่าดาดีซีเด้กาซุปเปอร์ยูไซบ่เว้ยโอเคบายဖြစ်ติมาดาเว้ยกว่าดางาชาနေတဲ့โมโจล้วยตายဆိုတာดาเว้ยเราซုံးတော့တွေ့ခဲ့ပြီตัวติกว่างาดาอีโอพ่นကြည့်လိုက်တော့ဗောမဟုတ်ဘူးဆိုရင်งาမတွေ့ဘဲနဲ့หนีตัวได้มั้ยแกบายဖြစ်กว่าอกูงาชาနေတဲ့โมโจล้วยตายတွေ့ပြီဆိုတော့ဒီอาอีကိုမက်ကနစ်ဆန်ကိုတွားပြီးယူသွားလိုက်ကြဆို let's go a few moments later အလွေမင်းရဲ့ကားယူတစ်ချက်ကြည့်လိုက်ပါအောင်กว่าโอ้ my god โอ้ยโอ้ยลงว่าก็อไมซาก้าอีဖြစ်သွားပြီกว่าลงว่าก็ชุษัยဒီမှာโอ้มีเลยဒီမှာမုံနေပြီกว่าအာနဂါကောင်းကြီးရဲ့အေယာမဘိန်လုံးကြီးရဲ့အမိုက်စာဂန်းကြီးရဲ့နောက်ပြီးမိုက်စာမိုးချိုးလွဲတိုင်းကြီးဆိုတော့တော်တော်လေးကိုမိုက်သွားပြီกว่าโอ้ my god ဒီမှာကားဘိန်လုံးမှာလည်းဒေါ်လာစလိုကိုလေးနဲ့တကယ်ชุษัยဖြစ်သွားပြီกว่าလုံးဝမယုံကြည်နိုင်ဘူးกว่าလွန်ခဲ့တဲ့တနားရီလောက်ကကားဆုပ်လေးကနေဒီလိုမျိုးအေယာမအမိုက်စာဂန်းဖြစ်သွားတကယ်ကျွတ်ဆိုင်ကွာဘာဖြစ်ဖြစ်ကွာဆေဆရာတို့ရေဆရာတို့ကျေးဇူးတင်ပါတယ်ဗျအခုလိုမျိုးကျွန်တော်ရဲ့ကားစုပ်လေးကိုလုံးဝအေယာမအမိုက်စားကားကြီးဖြစ်အောင်လို့ရွှိုင်းပေးရတဲ့အတွက်အဲဆရာတို့တကယ်ကျေးဇူးတင်ပါတယ်อ๋อยาวเลยกว่ายาวเลยยาวเลยชื่อตัวจําไม่รู้ป่าวดีๆตัวปะปะสันนี่တော့ปี้แกเลยป๊าปะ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 สันปี้อ่ะมั้ยฮะล่ะเอปะสันสรว่าอย่างงามาปะสันมาไม่ใช่อ่ะบลูเลิกจําไม่ได้หอบเป็นงาเจ๋งอ่ะตัวกว่าอ่ะดีโลเลิกป่ะน้อเยตะเทจ๋าอีเสียนี่ปะสันอยู่ไล่ป่ะล่ะจนเรามาတော့ครูโลเลิกซะปะสันไม่ใช่หรอป่ะอ๋อฮะล่ะตอนนี้จ๋าอีสรว่าบดุเลยเอจ๋าอีสรว่าจนอูเลจ๋าอีป่ะโหสายติยังมะล่ะจ๋าอีกาชูรงโหติยังมะล่ะอ๋อจ๋าอีกาชูรงก็จ๋าอีโหบอกอ่ะล่ะอ๋อหอบป่ะป่ะตัวจนอูเล่ป่ะอ๋อยอบๆๆอะไรส่วนงามีเนี่ยอูเล่จ๋าอีเสียไปประสันตองไล่มั้ยเนาะอ๋อโอเคป่ะครับเนี่ยบายพี่ๆอ่ะคู่โหลမျိုးဒီလိုမျိုးအမိုင်စားအေးရမကားကြီးကိုရှိုင်းပြီးရတဲ့ကျေးဇူးတင်ပါတယ်เนาะဟိုရောက်ရယ်ကွာနောက်ခါတကယ်လို့ကားကြီးပါရှိုင်းနေတယ်ဆိုရင်ငါစီကိုဖုန်းဆက်လိုက်ดีกว่าငါနံပါတ်တယုတ်ကြီးလို့ခေါ်တယ်โอเคป่ะတယုတ်ကြီးအဲကျွန်တော်နောက်ခါလိုအပ်တယ်ဆိုရင်ကားကြီးပါရှိုင်းမယ်ဆိုရင်ဖုန်းဆက်လိုက်မယ်เนาะยอบๆๆโอเคဗျာအဲ့ဒါဆိုတယုတ်ကြီးနောက်မှတွေ့ကြပါဗောဗျာโอเคဗျာကဲအဲ့ဒီတော့ကားတော့ရှိုင်းပြီဒါလေလုံးဝအမိုင်စားကားကြီးဖြစ်သွားပြီဆိုတော့တစ်ချက်တော့မောင်းကြည့်လိုက်ပါဦးမယ်ဒါတတတာဟူးဟူးယောလေလုံးဝကျွတ်ဆိုင်ကွာโอเคဗျာအဲ့တော့နောက်မှတွေ့ကြတာပေါ့ဦးတယောက်ကြီးရေအေးရောပြီးရောပြီးโอเค let's go ဒွန်းတူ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 ယောတကယ်ကျွတ်ဆိုင်ကွာဟိုးဟိုးယောရေလုံးကြပါဟာယောကြီးဩတိုင်းကိုတော့မမြင်ဘူးလားပြန်လို့ပြန်လို့အေးယောကြီးငါကမောင်းတာမမောင်းတာဒီပြက်စီးတော့မှာပဲငါမောင်းတာနေโอเคယောကြီး
ဟုတ်ပြီအဲ့တော့ဒီကားကြီးနဲ့ဘာထက်လောက်လို့ရလဲဆိုတော့တစ်ချက်စမ်းကြည့်ရမယ်။အိုးယောကန်းနဲ့လည်းပြစ်လို့ရရ။ယောဟိုဟိုဟိုယောကန်းနဲ့လည်းပြစ်လို့ရရ။ဟောမှာဒါဆိုမိရထားယောတိုက်ပြစ်မယ်။ယောကွာမှာ။အိုးငါကားကြီးပဲမောက်ဆောင်မယ်ဟော။ယောယောကန်းနဲ့လည်းပြစ်လို့ရရ။အိုးယောရှေကျုံးနေရောနောက်ကျုံးနေရောပြစ်ကုန်ပြီ။ဒီမှာပါဇက်ထဲရတယ်တွေ့လား။မိရထွက်လား။အာငကားကောင်းတက်ထားတာအလကားမုံနော်။အာဒီလိုမျိုးတွေဖြစ်ချင်တော့ဟာဟာဟာ။အိုးယောဒီမှာမိုးချိုးလွဲတိုင်လာဘာကြီးလဲလျှက်စီးတိုင်လဲဒီမှာလျှက်စီးရေပေါ်ဝါဖြစ်နေဒီလိုငါအစမ်းတုံးကြည့်လိုက်ပါအောင်မယ်အိုဟိုရောက်ရေလုံးဝကျွဆိန်ဖြစ်သွားပြီကွာ Oh my god ဟူးဟူးဟူး Let's go အိုရောက်ရေမိုးချိုးရေမိုးချိုးရေမိုးချိုးရေပြစ်လို့ရတယ်ဟာ Oh my god ရောက်ရေတကယ်ကမိုးချိုးရေလည်းပြစ်လို့ရတယ်ဟာ Oh ho ho ယောဟိုဟိုရောက်မိုးချိုးရေရောမီးတွေရောရောက်ရေတကယ်ကျွဆိန်ဖြစ်သွားပြီကားကြီးဟာ Oh my god ကားတော်မမောင်းတက်တော်လောက်ကြပါအောင်โอ้โหยอกาตุบะเดตูตองมองเนี่ยโจ 1 hour later โอ้โห let's go โยจายีจายีดิมาตะเช่ชูไล่ดอเปียดิมาดาบดุกายีโลถิ่นแลเปียจายีโยอะละบดุเยกายีเนี่ยบดุเยกายีอ่ะมาแลเปียลงแก่ตะนายแกงกาจายีเยก้าซุบเลยบ่เปียบลูมีเปียวจินากาคุณงาเยก้าซุบเลยอ่ะนี่ดิโลမျိုးอมายซออีอามากายีพี่อ๋อมมีลงไล่เตโลเปียวจินาล่ะอะฮ่าဟုတ်ดาบ่เปียจายีเยบลูเลยจ่ายเยล่ะเปียดาจนโกไรคัสตอมไมซ์ลงถ่าเลยเปียว้าวยอวีงาลงมาไม่ทินดาวกว่าตะเกเปียวอ่ะบ่กว่างาดิโลမျိုးอีอามากายีดางาปอมมาปะทะมาซ้อมเมบูอ่ะเวมีตอတော်ရကောင်းမေကွာဟာဟာတော့အမှာပေါ့ဗျာကျွန်တော်ကဂျာကြီးရဲ့တပည့်ပဲလေဒီမှာဗျာကျွန်တော်ဂျာကြီးရဲ့ကားကိုဒီမှာအီယာမကားဘင်းလုံး၄စီးနဲ့နောက်ပြီးဒီမှာငကားကောင်းကြီးရဲ့နောက်ထပ်ဂန်းရဲ့နောက်ပြီးတော့မိုးချိုးလွဲတိုင်ရဲ့ဒီပစ္စည်း၄ခုနဲ့ကျွန်တော်ကတ်စတမိုက်လုပ်ထားလိုက်တာဗျာဘယ်လိုလဲကြားကြားရလားဂျာကြီးဒီကြိုက်ပါရကွာလုံးဝကိုမိုင်းစားကြီးပဲကွာလုံးဝကိုချွတ်ဆိုင်ကြီးကွာရှော်ကြီးပဲကြိုက်တယ်ကွာဟာဒါတကယ်လို့ဒီကားကြီးကိုရောင်းစားပြစ်လိုက်မယ်ဆိုရင်တော့ပုဆန်ကြီးအများကြီးအကျိုးမြတ်ကြီးရလောက်တယ်ကွာဘာဖြစ်ဖြစ်အခုလိုမျိုးငါ့ကိုကူညီပေးရကျွန်တော်မျိုးကျေးဇူးတင်ပါတယ်အလိုရာခုလိုငါ့ကိုကူညီပေးရတော့ရော့ဒီမှာမင်းတို့ဒေါ်လာတစ်ထောင်အိုး thank you ပါဂျာကြီးကျေးဇူးတင်ပါတယ်ဗျာဟဲဟဲတကယ်တော့ဂျာကြီးလိုအပ်တာရှိရဆိုရင်ကျွန်တော်ခိုင်းလိုက်လေကျွန်တော်ကားနဲ့ပတ်သက်တာဆိုရင်တော့ကျွန်တော်အကုန်သိပါတယ်ဗျာဟဲဟဲဟောရောက်ပါပြီကွာဟုတ်ပါရောက်ပါပြီတော့ကတကယ်လို့ကားတွေပါဒီခုလိုအပ်တာရှိရင်ငါမျိုးဖုန်းဆက်ပြီးတော့ခေါ်လိုက်ပါမယ် okay ပါဂျာကြီးအဲ့တော့ဒါဂျာကြီးဒီနေ့အတွက်ခိုင်းစရာပြီးသွားပြီလားကျွန်တော်နောက်ထပ်ပါခိုင်းစရာလိုသေးလေဒီနေ့တော့ဒီလောက်ပါကွာမနေ့ပြန်ကြမှာလေကျန်တဲ့အပိုင်းလေးတွေငါမျိုးထပ်ပြီးတော့ခိုင်းမှာပေါ့မင်းလည်းအခုဒီနေ့ပြန်မတော်ရီဆိုတော့မင်းလည်းနားတော့လေโอเคဗျာဂျာကြီးကျွန်တော်နောက်မှာပဲส่งကြတာပေါ့လေးဟုတ်ပြီဟုတ်ပြီအလုံးကြီးနောက်မှာส่งကြတာပေါ့ကွာโอเคဗျာဘာဖြစ်ဖြစ်ကွာအခုဒီနေ့ငါဂျာကြီးခိုင်းတိုက်တဲ့အတိုင်းပဲလုံးဝကားစုပ်၄ကိုလုံးဝဒီလိုမျိုးအမိုင်စားအေးရမကားကြီးဖြစ်အောင်လို့ငါ upgrade လုပ်နိုင်ခဲ့ပြီကွာဒီတော့ငါအရင်လဲပျော်မိတလို့ငါခုံကလည်းခုံမိတယ်တကယ်အဲ့ဒီတော့ဒီနေ့ကားစုပ်၄ကနေကားလုံးဝကိုအမိုင်စားကားကြီးဖြစ်သွားပြီဆိုတော့ကဲဘာဖြစ်ကွာဒီနေ့လုံးဝကိုစုပ်ပြတ်တန်နေရဲ့ကားစုပ်၄ကနေလုံးဝကိုအမိုင်စားအေးရမကားကြီးဖြစ်အောင်လို့ငါလုပ်နိုင်ခဲ့ပြီဆိုတော့ဒီနေ့တော့ငါ့ရဲ့ mission လေးအောင်မြင်စွာပြီးဆုံးတော့ပြီအဲ့တော့ဒီနေ့တော့တောင်းနေပဲနားလိုက်ကြဆုပ်ကွာကဲအဲ့ဒီတော့ကျွန်တော်ရဲ့ video လေးကတော့ဒီလောက်ပါခင်ဗျာကျွန်တော်ဒီနေ့ video လေးမှာတော့ GTA 5ထဲမှာကားစုပ်လေးကနေလုံးဝကိုဒီလိုမျိုး AR မှအမိုင်စားကားကြီးဖြစ်အောင်လို့ကျွန်တော် upgrade လုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာအဲကျွန်တော်ရဲ့ video လေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ like and subscribe လုပ်ခဲ့ပြီးတောင်းဆုပ်ချင်ပါတယ်ခင်ဗျာကြည့်ရှုပေးတဲ့ကြောင့်ကျေးဇူးတင်ပါတယ်ခင်ဗျာ bye bye